ကချင်ပြည်နယ်မှာတရားမမဝင်ရွှေတူးရဲဆိုပြီးနှစ်နှစ်လောက်တင်းဆဲထားတဲ့ပတ်ဖိုးရင်တွေကိုပိုင်ရှင်နေစီပြန်လည်ပေးရလိုက်ပါတယ်အာဃာသတင်းပေးပို့ထားပါတယ် ကချင်ပြည်နယ်မွန်ကြီးမြို့ကခရိုင်ထွေအုပ်ချုပ်ရေးဦးစီးဌာနအရှုံးမှာမတ်လ9ရက်နေ့ကကချင်ပြည်နယ်ဝင်ကြီးချုပ်ကိုရိုင်းပိုင်ရှင်တွေကိုပြန်လည်ပေးအပ်ခဲ့တာပါကချင်ပြည်နယ်အင်အော်ဂျီဒေတာမှာတရားမဝင်ရွှေတူးဖော်တယ်လို့သတင်းတွေအရဆက်တကနှစ်ထောင်ဆက်ခွန်ဇူလိုင်လကဗဟုသုံးဆယ်ကိုးစီးကိုတင်ဆက်ခဲ့တာဖြစ်ပါတယ်ကျွန်တော်တို့ရဲ့ဒီပါပြည်သူများအနေနဲ့ပဲ
ဒီနေ့ကဆိုရင်ကျွန်တော်ပြည်내ဆိုရပြည်내ကနေကျွန်တော်ဘယ်ဖြစ်ပါလဲဒီတော့ဘယ်တော့မှကြည့်ဆုံးရှုံးနေတာလေဆိုတော့ကျွန်တော်ကိုထက်စားပါတယ်ဒါကြောင့်ကျွန်တော်တို့အတတ်နိုင်ဆုံးကြိုးစားပြီးတော့ဆောင်ရွက်ခဲ့တာခင်ဗျားတော့ဒီဟာမူလပိုင်းရှင်တွေကိုပြန်ပြီးရောပြန်နေတဲ့အချိန်ကြီးခြေစည်းကြီးရောက်ရှိလာခြင်းဖြစ်ပါတယ် ဒီဘဟုတွေကိုကုမ္ပဏီတွေစီကနေအရှင်းချနဲ့ဝယ်ယူထားတာဖြစ်ပြီးတလာကိုချက်သိန်းတရာပေးသွင်းရတဲ့အတွက်နေနာမှုတွေများပြားခဲ့တယ်လို့ပိုင်ရှင်တွေကဆိုပါတယ်ဘုဒီကုမ္ပဏီကကျွန်တော်တို့ပြန်ပြီးတယ်ဆိုတော့ဒါဒိုင်းနိုတော့ဝန်တာပါတယ်သူတို့ကအထားပြီးဆိုအခုချိန်ကျတော့ဗာမပြောတဲ့ကျွန်တော်တို့ကိုယ့်အကူအစီအစဉ်တွေပဲကိုပြန်တည်ရမယ်အခုမှပါလဲတော့ဒါကိုလာပြီးတော့မှပေးအပ်တာပဲ
ဖြစ်ထားပြီးတချို့ကတော့ဗဟိုရောက်တဲ့ကုမ္ပဏီကိုအရှုံးခံပြီးပြန်သွင်းဖို့လဲစီစဉ်နေကြပါတယ်ကျွန်တော်အာကာပါ